အခုချိန်ကစပြီးအနတ္တလက္ခဏတုတ်တော်ခန်းကိုဖတ်ကြားပူဇော်ပါတော့မယ်ရှင်အတ္တဤပုံတရံနှင့်တည်နေရာအနတ္တလက္ခဏတုတ်ကိုသိလိုသူတို့သည်ရှေးဥစွာအတ္တအယူဝါဒကိုနားလည်သင်ကြ၏အတ္တနှင့်ဆက်၍နားလည်ပွဲတို့ကအတ္တဤပုံတရံအတ္တဤတရားအတ္တဤနာမည်အတ္တဤတတ္တိအတ္တဤဆွဲချက်များသည်အတ္တဟူသည်အစစ်အမှန်ရှိသောအရာမဟုတ်ဗုဒ္ဓမပွင့်ရခင်၌ပရမတ္ထတဘာဝဓမ္မကိုကြားနာစွာမသိသောပညာရှိတို့အမျိုးမျိုးဖုံဖုံတွေးဆကြည့်သောအခါဒီလိုဖြစ်တန်ရ၏ဟုကြံစီမှန်းဆအပ်သောအရာသာသည်ထို့ကြောင့်အစစ်အမှန်မဟုတ်သောအတ္တဤပုံတရံကိုကြံစီကြရ၌ဆရာတဦးနှင့်တဦးအယူအဆမတူကြသည်မှာဓမ္မတာပင်ဖြစ်ပါသည်ဥပမာမိမမြုံမတယောက်ဤတားကလေးပုံတရံကိုကြံဉဏ်ဖန်မှန်တွေးရ၌တယောက်နှင့်တယောက်မတူနိုင်တကယ်သို့သည်ထို့ကြောင့်ဆရာတချို့ကအတ္တသည်အလွန်အလွန်သေးငယ်ဤပရမာနုမြူခေါ်လူတို့မျက်စိဖြင့်ကြည့်၍မမြင်နိုင်သောအသေးငယ်ဆုံးမြူမှုံမျှလောက်သာရှိ၏ဟုယူဆကြ၏နိဂန္ဓနာတပုဒ္ဓဟုထင်ရှားသောဂျိန်းကျန်းဆရာတို့ကမူအတ္တသည်ခန္ဓာကိုယ်တစ်ခုလုံးပြန့်နှံ့နေ၏ခန္ဓာအိမ်ကြီးသလောက်အတ္တလည်းကြီး၏ဟုဆိုကြ၏ဝေဒန္တကျန်းဆရာတို့ကအတ္တဟုသည်ကဘာကိုဖန်ဆင်းသောဗြဟ္မာကြီး၏အစိတ်အပိုင်းဖြစ်ရကဗြဟ္မာတကူးကြီးသလိုအတ္တလည်းတကူးကြီး၏ကြည်မာတင်သောအခါ၌ကြည်မာသောပမာဏရှိ၏ခန္ဓာကိုယ်ဟောင်းကိုစွန့်၍ခန္ဓာအိမ်အတိတ်ကိုရှာနေခိုက်မှာအလွန်သေးငယ်သောပမာဏရှိ၏ဟုဆိုကြ၏တချို့ကအတ္တသည်မြမ၏အစိတ်အပိုင်းဖြစ်သည့်အားလျော်စွာတစ်ခုတည်းသာရှိ၏ဟုယူဆ၍တချို့ကခန္ဓာအိမ်တစ်ခုလျင်အတ္တတစ်ခုစီရှိ၏ဟုယူဆကြလေသည်ဤကအတ္တ၏ပုံတရံကိုကြံစီကြပုံမင်းဖြစ်ပါသည်ဂျင်းဆရာတို့အလိုအတ္တသည်ခန္ဓာကိုယ်တစ်ခုလုံး၌ပြန့်နှံ့တည်နေ၏ဟုဆိုလို၏မိတ္တကရကျမ်း၌ကနှလုံးသား၏ဝဲရာနှစ်ဖက်မှအထက်သို့တက်၍နှကောင်းပေါင်းနှင့်ဆက်ဆက်တည်နေသောအကျောကြီးနှစ်ခုတည်ရှိကုန်၏ထိုအကျောတို့သည်ထွက်သက်ဝင်သက်လေးတို့၏တွားရလန်းဖြစ်ကုန်တတအခြားအကျောကြီးတစ်ခုကနှလုံးသားမှအထက်သို့တက်၍ဥကောင်း၌ရှိသောအပေါက်သို့ဆက်ရောက်၏ငယ်ရိတ်တို့ရောက်သည်ဟုဆိုလိုဟန်တူသည်ထိုအကျောသုံးခုတို့၏အလဲ၌လရောင်ကဲ့သို့အယံအဝန်းရှိ၏ထိုအယံအဝန်း၏အလဲ၌အတ္တသည်လင်းငင်ရ၌ထွန်းအပ်သောဓာမီးကဲ့သို့မတုံမလှုပ်တောက်ပနေသည်ဟုဆိုတတဤကအတ္တ၏တရားဌာနကိုကြံဆကြပုံဖြစ်ပါသည်အတ္တ၏နာမည်နှင့်တတ္တိပါဠိဘာသာဖြင့်အတ္တဟုထင်ရှားသောထိုအရာကိုမြမတို့ကအသက်ကောင်ဝိညာဉ်ကောင်လက်ပြာဟုခေါ်ကြသည်ထိုအတ္တ၏တတ္တိကကာရကပြုဝဲကိစ္စအဝဝတို့ကိုပြုလုပ်နိုင်၏ဝေဒကခံဆန်းစရာဟူသည်မြကိုကောင်းကောင်းဆူဆူခံနိုင်စံနိုင်၏တာမီခန္ဓာအိမ်၏အရှင်သခင်လည်းဖြစ်၏နိဝါသည်ခန္ဓာအိမ်၌အမြဲနေ၏တယံဝတိခန္ဓာအိမ်နှင့်ဆိုင်သောကိစ္စဟုသည်မြကိုသူ့အလိုသို့လိုက်စီနိုင်၏ဟုယူဆကြသည်အကျဲချဲ့ရလျင်မိမိကိုယ်ကိုစဉ်းစားကြည့်ပါအစင်းငုံမြင်ရ၌မျက်လုံးအတွင်းရှိစက္ခုဟုခေါ်အပ်သောပတာရဖြင့်အသက်ကောင်ဝိညာဉ်ကောင်ဖြစ်သောအတ္တကမြင်၏အတ္တသည်မြင်ခြင်းကိစ္စကိုဖြစ်စေ၏ထို့အတူနားဖြင့်ကြားရာနှာခေါင်းဖြင့်အနံ့ယူရာရှားဖြင့်အရသာခံရာတို့၌အတ္တသည်ကြား၏အတ္တသည်အနံ့ကိုသိ၏အတ္တသည်အရသာအကောင်းအဆိုးကိုခံစား၏ဒုစသဖြင့်ထိ၍နာကျင်ရာ၌အတ္တသည်နာ၏မီးဖြင့်ထိရာ၌အတ္တသည်ပူ၏ရေဖြင့်ထိရာ၌အတ္တသည်အေး၏ဖဲမွေရာစသောအခင်းအနီးနုနုညံ့ညံ့ကိုထိတွေ့ရာတို့၌အတ္တသည်အရသာကိုခံစား၏စိတ်ကူး၍တရားကိုအာယုံပြု၍အာယုံတစ်ခုခုထင်လာရာတို့၌အတ္တသည်ထိုအာယုံကိုသိ၏ဤသို့စသဖြင့်ပြုဝဲခံဝဲစံဝဲတိဝဲတို့ကိုအတ္တသည်သာပြီးစေနိုင်ခံစံနိုင်သိနိုင်ရကားခ
ခန္ဓာအင်ကိုပိုင်ဆိုင်သောအိမ်ပိုင်ယာပိုင်ဖြစ်၏စားခြင်းသွားခြင်းအိတ်ချင်းစသောအလိုဆန္ဒဟုသမျှသည်အတ္တ၏အလိုကြီးသည်အတ္တသည်ခန္ဓာကိုယ်ကိုမဆွေးမြေ့မအိုးမင်းအောင်မတတ်နိုင်တော်လဲခန္ဓာကိုယ်အဟောင်းပြက်ချိန်၌ခန္ဓာအတ္တကိုရှာမိ၏ထို့သောရှာမိသည့်အခါအတ္တပြုထားသောကံအားလျော်စွာခန္ဓာအတ္တရပြန်၏ထို့ကြောင့်အတ္တသည်ခန္ဓာအိမ်တစ်ခုဟောင်းလျင်တစ်ခုပြောင်းရည်ဖြစ်ကာခန္ဓာအိမ်၌အမြဲနေသောအရာဝတ္ထုဖြစ်၏ဤသို့စသဖြင့်ကံဉာဏ်ဝရိယနှင့်စိတ်ဤအစွမ်းဟူသမျှကိုအတ္တဤတတ္တိကြီးဟုအထင်မှားလျက်အစစ်အမှန်မရှိသောအတ္တကိုပင်တတ္တိအမျိုးမျိုးဖြင့်အမွန်းတင်ကစိတ်ထဲ၌ထင်လာမြင်လာအောင်ကြံစည်စိတ်ကူးကြလီတော်သည်ရုပ်ကိုအတ္တဟုဆွဲချက်အတ္တဆွဲလန်းရာအချက်မှာရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဟုငါးဌာနရှိ၏အချုပ်အားဖြင့်ရုပ်ကိုအတ္တဟုဆွဲလန်းခြင်းဝေဒနာစသော၄ပါးတွင်တဘာဘာသောနံတရားကိုအတ္တဟုဆွဲလန်းခြင်းနှစ်မျိုးရှိ၏ထို့တွင်ရုပ်ခန္ဓာကိုအတ္တဟုဆွဲလန်းသူတို့အလိုအားဖြင့်ရုပ်ခန္ဓာကို၏အရတ်တိုင်းမှာအမြူတီကဲ့သို့ခိုင်မာ၍ခန္ဓာအိမ်တစ်ခုလုံးကိုအုပ်ချုပ်စီမံနေသောရုပ်မုံကလေးတွင်ရှိ၏ဤခန္ဓာကိုယ်ပျက်စီးခြင်းကြသဖြင့်ဆွေးမြေ့ပျက်စီးရသည့်အခါထိုအတ္တရုပ်မုံကလေးများသည်အုတ်စေတဒိဋ္ဌိအယူရှိသူတို့အလိုတခါတည်းပြက်ပြားရတော့၏ဟုဆိုလိုတော်လဲတတ္တရဒိဋ္ဌိအယူရှိသူတို့အလိုအားဖြင့်မပြက်ပြားဘဲမိမိပြုထားသောကံအားလျော်စွာဘဝသည်၌ရုပ်ခန္ဓာသည့်ဖြစ်၍ကြီးပွားရပြန်သည်ဟုယူဆကြသည်နောက်ဆုံးကဘာပျက်စီးခြင်းကြ၍ကဘာမီးလောင်သောအခါဤအတ္တယုံမုံကလေးတွေသည်မျက်စိဖြင့်မမြင်နိုင်လောက်အောင်အလွန်ငယ်သောပရမာနုမြူအနေအားဖြင့်ကမ္ဘာလောကဝဲအနှံ့အပြားကြံ့ရည်၏ထို့သို့ကြံ့ရည်သောကြောင့်သာကမ္ဘာသည်တည်ပြီးသောအခါပရမာနုမြူတစ်ခုနှင့်တစ်ခုရောနှောပေါင်းဆက်မိ၍ဒွိအနုကအနုမြူနှစ်ခုတွဲဖြစ်၏ဒွိအနုမြူချင်းပေါင်းမိပြန်ရာစတုအနုကအနုမြူလေးခုတွဲဖြစ်၏ဤသို့စသဖြင့်အနုမြူအတ္တကလေးတွေပေါင်းမိရာမှစ၍တတ္တဝအမျိုးမျိုးတို့ပေါ်ပေါက်လာကာကမ္ဘာလောကကြီး၌လူနတ်မြမာထိအောင်တတ္တဝတွင်ပြည်လာသည်ကိုတွေ့ကြရသည်ဤကားအနုမြူကစ၍တတ္တဝတွင်ဖြစ်လာ၏ဟုယူဆသောဝါဒတစ်မျိုးသည်မြမာကလောကကိုဖန်ဆင်းပြီးနောက်တတ္တဝတွေကိုဖန်ဆင်းသည်ဟုယူဆသောဝါဒ၌လည်းမြမမင်းသည်ထိုအနုမြူကလေးတွေကိုပင်ပေါင်းဆက်အသက်သွင်း၍တတ္တဝါဖြစ်အောင်ဖန်ဆင်းသည်ဟုယူဆဟန်တူသည်။ဤပြခဲ့သောဝါဒ၌အတ္တဆွမ်းရာဌာနသည်ရုပ်တရားပင်ဖြစ်၏ဟုဆိုလိုပါသည်။ဝိညာဉ်ကိုအတ္တဟုဆွဲပုံခံစားတတ်သောဝေဒနာကိုအတ္တဟု၎င်းဟိုဟာဒီဟာမှတ်သားတတ်သောတင်ညာကိုအတ္တဟု၎င်းထိုထိုကိစ္စတို့၌လှုံ့ဆော်ပေးတတ်သောစေတနာသင်္ခါရကိုအတ္တဟု၎င်းတွေးထိမှုဖတ်တစသည်ကိုအတ္တဟု၎င်းစိတ်ဝိညာဉ်ကိုအတ္တဟု၎င်းတချို့ကဆွဲလန်းကြ၏ထိုတွင်ဝိညာဉ်ကိုအတ္တဟုဆွဲလန်းခြင်းသည်ယခုအခါဗုဒ္ဓကျမ်းစာတို့၌အထူးအားဖြင့်အဘိဓမ္မာသဘော၌မကျွမ်းကျင်သူမြမလူမျိုးတို့ဆွဲလန်းဖို့နှင့်ထပ်တူကြ၏မြမလူမျိုးတို့သည်လူတယောက်တည်ဆုံးသောအခါ၌အသက်ကောင်းဝိညာဉ်ကောင်းဟုထင်မှတ်ထားသောအရာသည်ဤခန္ဓာအိမ်မှထွက်ခွာသွား၍ကံအားလျော်စွာခန္ဓာအိမ်အသစ်မှညှိတွေ၏ခန္ဓာအိမ်အသစ်တွေ့စရာမရှိလျင်ခန္ဓာအိမ်အဟောင်းကိုပင်မလွတ်သေးခန္ဓာဟောင်း၌တစွန်းတစတွဲကပ်လျက်ခန္ဓာအသစ်ကိုထောက်လှမ်းရှာဖွေနေ၏ခန္ဓာအသစ်တွေ့၍ထိုခန္ဓာအသစ်၌တစွန်းတစညှိတွေမှခန္ဓာအဟောင်းကိုဆွလွတ်သည်ဟုကြံစည်ယူဆကြလေသည်အကယ်၍ခန္ဓာအသစ်မရသေးခင်ခန္ဓာအဟောင်းကိုမနေသားသဖြင့်ဆွလွတ်ရပြန်သောခန္ဓာအသစ်မရသေးသမျှအတ္တကလေးသည်မိမိအိမ်အနီးပါဝင်တွာလာလှည့်ပတ်နေ၏တစီဖြစ်နေသည်ဟုဆိုလိုသည်ခလေးငငယ်ရွယ်ရွယ်လန့်သွား၍မိသွား၍မတုံမလှုပ်ဖြစ်နေလျင်ဝိညာဉ်ကောင်လက်ပြဆင်းထွက်သွားသည်ဟုယူဆ၍လက်ပြပြန်လာအောင်ခေါ်နည်းကိုရှေးလူကြီးသူမတို့ပြုကြလေသည်တရုတ်လူမျိုးတို့ကဝိညာဉ်လက်ပြ၏နေထိုင်ရာအိမ်ကိုပင်တခန်းတနာပြုလုပ်ထားကြသည်၏
တခါတည်းံတေသူဤလက်ပြသည်သာသမီအဆရှိသောကျန်ရည်သူများ၏လက်ပြကိုမကြာခဏလာခေါ်နေသည်ဖြင့်ကျန်ရည်သူကိုပါတေ၍လိုက်သွားမည်ဆိုသောကြောင့်လက်ပြခွဲဤအစီစဉ်ကိုပင်ပြုလုပ်ကြရသေးသည်ဤကစိတ်ဝိညာဉ်ကိုအတ္တဟုယူဆ၍ထိုအတ္တကိုပင်အသက်ကောင်းဝိညာဉ်ကောင်းလက်ပြဟုခေါ်ကြသောမြမလူမျိုးတို့အတ္တဆွဲလန်းချက်သည်မှတ်ချက်တေပြီးသည့်နောက်အိမ်စသည်ကိုတွေ့တား၍အနီးပါးမှတဆေဖြစ်နေသူသည်ဝိညာဉ်ကောင်းမဟုတ်ပိတ္တာဘဝရောက်နေသူသာသည်တေပြီးနောက်ရောက်ဖို့ရဘဝကိုဂတိဟုခေါ်၏ထိုဂတိသည်လူနတ်ငရဲပိတ္တာတရိစ္ဆန်အားဖြင့်ငါးမျိုးရှိပါသည်တာတိယဟန်ဤအတ္တဆွင်ဗုဒ္ဓလက်ထက်တော်၌တာတိမိသောယဟန်တော်တစ်ပါးသည်ဇတ်တော်များကိုအထူးလိုက်စားသူဖြစ်၏ဇတ်ပေါင်းသောအခါရှေးတွင်းကဝတ္တနရာမင်းသည်မဟာဇနကမင်းသည်တိမိမင်းသည်သူမေတာယတိသည်ယခုအခါငါဖျားဖြစ်လာ၏ဤသို့စသောစကားအသုံးနှုံးများကိုလေးနက်စွာစဉ်းစား၍သူမေတာယတိဘဝတွင်ကစိတ်ဝိညာဉ်သည်မပြတ်မစင်ခိုင်မြဲစွာတည်တံ့လျက်တိမိမင်းစသောဘဝရောက်ကဖျားဖြစ်သောအခါအလွန်ရင့်မာသောဝိညာဉ်တော်ဖြစ်လာရသည်ကံကောင်းကံဆိုးအမျိုးမျိုးကိုပြု၍မိမိပြုအပ်သောကံဤအကျိုးကိုဤဝိညာဉ်သည်ပင်ခံစားရ၏ပြုလုပ်သူလည်းဤဝိညာဉ်ခံစားသူလည်းဤဝိညာဉ်မင်းသည်ဟုယူဆလေသည်ဤတာတိယဟန်ကယခုခေတ်မြမလူမျိုးတရုတ်လူမျိုးစသူတို့ကဲ့သို့ဝိညာဉ်ကိုပင်အတ္တဟုယူဆသူသည်ဝိညာဉ်အတ္တဤတန္တရာလေပုံရုပ်ကိုအတ္တဆွဲသူတို့ကကဘာပြက်တော်လဲပရမအနုမြူရုပ်မှုန်ကလေးတွေအနှံ့ပြားတရှိနေရည်ဟုယူဆကြသဖြင့်သူတို့အလိုတတ္တဝအဆက်မပြတ်နိုင်သလိုဝိညာဉ်ကိုအတ္တဟုဆွဲသူတို့ကလည်းတတ္တဝအဆက်မပြတ်အောင်ကြံစည်စဉ်းစားကြ၏ကြံစည်စဉ်းစားပုံကစိတ်ဝိညာဉ်ဟုသောအတ္တသည်ဒါနသီလစသောကံသူ့အသက်တတ်မှုစသောကံများကိုပြုလုပ်ထားသည့်အားလျော်စွာကောင်းသောဘဝ၌ခန္ဓာအိမ်ကောင်းကို၎င်းမကောင်းသောဘဝ၌ခန္ဓာအိမ်ညံ့ကို၎င်းရကြလေ၏ကမထံအားထုတ်၍ထိုဝိညာဉ်စင်ကြယ်တန်ရှင်းလာလျင်ဇံရလျင်ပြမပြည်သို့လဲရောက်နိုင်၏ဝိပဿနာကမထံကိုအနိစ္စနှင့်ဒုက္ခမျှကိုအားထုတ်၍တရားပေါက်လျင်ဇံနှင့်တကွယဟန္တာအဖြစ်သို့ရောက်၏ထိုအတ္တသည်နိဗ္ဗာန်သို့ရောက်၏သူတို့ဆိုလိုအပ်သောနိဗ္ဗာန်သည်ဘုရားရှင်တော်မိန့်တော်မူသောအလုံးချုပ်ဆုံးရာနိရောဓမဟုတ်အတ္တဝိညာဉ်အထင်ရှားရှိသောလောကထုပိကဟုခေါ်ဝေါ်သမုတ်အပ်သောထိတ်ဆုံးမြမပြည်ပင်သည်ထိုနိဗ္ဗာန်၌ကဘာများစွာအေးချမ်းသာယာလျက်အတ္တဝိညာဉ်တည်နေပြီးနောက်အသက်တန်းစီသောအခါထိုအတ္တဝိညာဉ်သည်နိဗ္ဗာန်မှတဖန်ပြန်လာကကဘာလောက၌အခြားအတ္တများဤသူကျင်လည်ရပြန်သည်ဟုယူဆကြသည်ဤနည်းအားဖြင့်ဝိညာဉ်ကိုအတ္တဟုယူဆသူတို့အလိုအားဖြင့်လည်းတန်ត្រာဆက်လေကတတ္တဝမကုန်နိုင်ပေရှိလေသည်အချုပ်မှတ်ဖွယ်အတ္တဆွဲလန်းသူတို့သည်တချို့ကရုပ်ကိုအတ္တဟုဆွဲလန်းတချို့ကစိတ်ဝိညာဉ်နှင့်ဝေဒနာစသောနာမ်ကိုအတ္တဟုဆွဲလန်းကြ၏ထိုအတ္တဆွဲလန်းချက်နှမျိုးလုံးပင်အတ္တအဆက်မပြတ်ကြထိုအလုတ်ကိစ္စကိုမျက်စိနားနှာအင်္ဂါခြေလက်တို့ဖြင့်ပြုလုပ်နေရ၌အတ္တအစွမ်းကြောင့်သာထိုအလုတ်များပြီးစီရ၏လက်မြောက်ရ၌အတ္တကမြောက်လို၏မြောက်လို၍အတ္တစီမံသည့်အတိုင်းလက်သည်မြောက်၍ဖြစ်၏ခြေဖြင့်သွာလာရ၌အတ္တအလိုအတိုင်းဖြစ်ခြင်းသာသည်ထိုအတ္တသည်ယခုလိုဘဝကကံအမျိုးမျိုးပြုလုပ်၍နောက်ဘဝများစွာ၌မိမိပြုလုပ်သောကံဤအကျိုးကိုမိမိသည်ပင်ခံဆန်ရသည်ထို့ကြောင့်အတ္တသည်မပြတ်မဆဲမြဲ၏ဟုတတ္တရဝါဒီပုဂ္ဂိုလ်တို့ကယူဆကြ၏အတ္တသည်တဘဝတစ်ခါဖြစ်၏တဘဝဆုံးလျင်ထိုအတ္တလည်းပြတ်၏ဟုယူဆကြသောဩစေရဝါဒီပုဂ္ဂိုလ်တို့ကမူအတ္တအတ္တအတ္တကိုမြမမင်းကဖန်ဆင်းပေးသည်တဏီမြမမင်းကိုအစိတ်ပိုင်းမှအတ္တသည်ပောက်ဖွာလာရကာ
Telian Adadi Piyama Kodo Piyan Yue Pausa Ihu Yusa Jalidi. Ido Lien Bauda Shenra Puenra Mamu Migabin Piyanya Shile Adazwe Aji Le Pika Gawata Kulong Piyama Jirwe Ati Adda Ayu Luan Pong Niyaga Bauda Puenra Mudoka To Ayu Warago Patama Zong Piya Siboya Dhamma Sajja Tayarogo Taka Taka Horo Mubino Wazu Labijo Ngaye Myangma Anadda Lekana Togdogo Horo Mubadi Ahma Bauda Di Hindu Warago Pien Senyue Hindu Wara Alai Tayarogo Hota Ihu Suswe Jai Bauda Miaswa Di Hindu Warai Naulai Mahou Jango Yaku Pia Adomi Anadda Lekana Tog Daya Pien Nale Tai Bajau Ni Hindu Wara Nai Adda Aswadi Along Kai Miei Anadda Lekana Tog Doga To Adda Go Long Long Pero Mudo Jau Ni Anadda Lekana Tog Miama Pien Bekuro Yogdi Adda Maho Yogma Adda Mishi Ten Shaze Omi Bekuro Yokanadi Ageyue Adda Maho An Adda Hoyo Manlien I Yogdi Na Jianjian Lapiya Nga I Yogdi Igedo Jianjian Mama La La Bawa Pipazi Ido Majamama Sozo Wawa Lapipazi Nehu Go Lo Jiaong Down Da Yue Ya Gong Yai Bekuro Yogdi Adda Maho Do Jiaong Da Na jian jian le pie yi. Nga yi yok di, yi do, jian ma la ba zwa pie ba zi. Ma jian ma ma be, so zo wa wa ma pie ba zi lin hu taong da yu le, ma ya nai. Be ku ro, ten do be lo mien ja da ni. Yok di, mien da la, ma mien bu la. To ka, bian sa, wa gi do ga. Yok di, ma mien ba pa ya hu, bian xiao yi. Toka Bauda Shino Piyaga Mamiedo Yadi Dukha La Dukha La Hu Miro Mubiyaya Piensa Wagi Doga Mamiedo Yahu Damiya Dukha Jiba Piyahu Pian Shao Lidi Toka Bauda Shino Miya Piyaga Miele Mamie Senle Senye Pauk Pianjen Dabole Shido Yago Iha Di Ngaha Iha Di Ngaha Ihadi ngai adahu tatna zwe mana zwe deiti zwe ro pien zwe zwe lan lan chishu bo ya ten ba omi lo nga ha nga ousa hu zwe lan jen di tatna nga hu zwe lan jen di mana ngai adahu zwe lan jen di deiti todo shinro miya phya ga pyo do akha pien sa wagi ro ga ma ten ba phya Vedana sa di go le, I ni a tai me yue, pien sa wagi doga, pie ja le di. Shinra miya pia ga, Bekuro, Yaukana go di, Yaku pia ge di a tai, Anaisa, Doka, Anata, pie chen jao, Atei anaga, Pisok ba nai, pie le the miya, Yauk dwe, Goruen, Goba, pie le the miya, Yauk dwe, Yauk jian, Yauk nu dwe, Auk danza, Atei danza, Yauk dwe, Mimi awe ni ma shi da yok duwe go, I yok along di, nga ha ma ho, nga so ra le ma ho, nga I atta le ma ho hu, man kan zwa ti da, vipatana nyan pien, man nyan pien, shu ja, ma ta ja bi ra, virana sa di go le, I ni atta in, main da mu di. Sa bi ra, shena miya piya ga, main da mu di ma, beku do, I do, Nyan Sakhu Pien Jishu Da Sape Bahutu Da Mepo Bahutu Da Le Shi Da Ariya Dabi Di Yaukha Na Nai Le Nyingwe Yi Virana Nai Le Nyingwe Yi Tenya Nai Le Nyingwe Yi Tenkha Raro Nai Le Nyingwe Yi Vanyan Nai Le Nyingwe Yi Nyingwe Jien Pien Pia La Lien Tokha Na Ngaba Yaunan Deya Nai Dame Dwe Da Mu Gendo Yi Dame dwe da mu gen liyen to kanda ngaba ma say a pien lumiao ya ro yi. Say lumiao to
ငါစိတ်ကျွတ်လွတ်ပေပြီဟုအသိဉာဏ်ဖြစ်လာ၏။နောက်တစ်ဖန်ပရိသန်တွေနေရခြင်းမရှိပြီ။မြတ်သောအကျင့်ကိုကျင့်ပြီးပြီ။ပြုပွဲကိစ္စဟူသမျှကိုပြုပြီးပြီ။နောက်ထဤကိစ္စမျိုးပြုဖို့ရာမလိုတော့ပြီဟုပိုင်ပိုင်ကြီးသိနိုင်သည်။အဓိပ္ပာယ်ရှင်းလင်းချက်အနတ္တဖြစ်ကြောင်းလက်တွေ့တည့်အတ္တသည်မိမိကိုယ်နှင့်ဆက်ဆံရာဝယ်မိမိအလိုကြအောင်စီမံနိုင်၏ဟုအတ္တဆွဲလန်းသူတို့ကယူဆကြ၏။သူတို့ယူဆကြသည့်အတိုင်းရုပ်ခန္ဓာသည်အတ္တဖြစ်နေလျင်သို့မဟုတ်အတ္တရှိနေလျင်အတ္တသည်ရုပ်ခန္ဓာ၏အနာရောဂါမဖြစ်ခြင်းကိုအလိုရှိပေလိမ့်မည်သို့သောရုပ်ခန္ဓာကအနာရောဂါကင်းကင်းရှင်းရှင်းမဖြစ်ဘဲမကြာမကြာယောဂါရုပ်တွေဖြစ်နေ၏ထို့သို့မကြာမကြာယောဂါရုပ်တွေမဖြစ်ခြင်းပဲဖြစ်ရဘုံကိုထောက်လျင်ဤရုပ်ခန္ဓာသည်မိမိအလိုရစီမံနိုင်သောအတ္တလည်းမဟုတ်အတ္တလည်းမရှိဟုသိသာလေသည်ထို့အတူဝေဒနာ၊သင်ညာ၊သင်္ခါရ၊ဝိညာဉ်တို့ကိုလည်းစိစစ်ကြည့်ပါထို့သို့စိစစ်ကြည့်သောအခါထိုဝေဒနာစသည်တို့လည်းမိမိအလိုတိုင်းမဖြစ်နိုင်ပုံထင်ရှားပါလိမ့်မည်ထို့ကြောင့်ဝေဒနာစသည်ကိုလည်းအတ္တမဟုတ်အတ္တလည်းမရှိကြဟုမှတ်ပါအနိစ္စဒုက္ခဖြင့်အနတ္တထင်ပုံနှစ်အတ္တဟုဆွဲလန်းသူတို့ကအတ္တသည်မပြတ်မဆဲခိုင်မြဲ၏ဟုလည်းယူကြ၏သို့သောဤရုပ်ခန္ဓာသည်မြဲသလားမမြဲဘူးလားဟုစစ်ဆေးကြည့်လျင်မမြဲကြောင်းထင်ရှား၏ဝိပဿနာတမာဒိဋ္ဌိအခန်း၌အနိစ္စဖြစ်ပုံကိုပြခဲ့ပြီမမြဲသည့်အတွက်တပြက်တည်းပြက်နေသောရုပ်ခန္ဓာကိုဒုက္ခလို့ဆိုမည်လားဒုက္ခလို့ဆိုမည်လားဟုမေးလျင်ဒုက္ခဟုပင်ဖြေကြပေလိမ့်မည်ထို့သောမခိုင်မြဲ၍ဒုက္ခအတုံးခဲဖြစ်လျက်ပျက်စီးတတ်သောဤရုပ်ခန္ဓာကိုငါရုပ်ငါခန္ဓာငါဥစ္စာဟုတဏှာသဘောအားဖြင့်လဲဆွဲလန်းသင့်ပါအုံးမည်လောငါဆိုရာဒီရုပ်ခန္ဓာပဲกว่าဟုမာနသဘောအားဖြင့်လဲဆွဲလန်းသင့်ပါအုံးမည်လောဒီရုပ်ခန္ဓာသည်ဖြင့်ငါဤအတ္တငါဤအသက်ကောင်းလက်ပြာကောင်းဟုဒိဋ္ဌိသဘောအားဖြင့်လဲဆွဲလန်းသင့်မှာအုံးမည်လောမဆွဲလန်းသင့်တော့ပြီဝေဒနာစသည်ကိုလဲဤသို့စစ်ဆေးကြည့်ပါရုပ်နံအာလုံးမဆွဲလန်းသင့်ယခုဘဝ၌ရှေးရှေးနှစ်လနေရအချိန်များစွာတုန်းကဖြစ်ခဲ့ကြသောရှေးရှေးဘဝများစွာကဖြစ်ခဲ့ကြသောရုပ်နံအားလုံးသည်ပင်အမြဲမရှိသောအနိစ္စတရားပျက်စီးဖောက်ပြန်သောဒုက္ခတရားအသက်ကောင်းလက်ပြာကောင်းဝိညာဉ်ကောင်းဟူ၍ဆွဲလန်းထင်မှတ်အပ်သောအတ္တမရှိ၍အနတ္တတရားဖြစ်ကြသောကြောင့်ထိုရှေးရှေးကရုပ်နံများသည်ယခုဘဝယခုအချိန်၌ရှား၍မရအောင်ပြက်ခဲ့ကြပြီးနောက်နောက်ဖြစ်ပြဲ့သည်မှလည်းဤကဲ့သို့ပြက်ကြရအောင်မည်ယခုဖြစ်စေယုံနံတရားတွေလဲဝိပဿနာဉာဏ်ပညာဆက်ခုဖြင့်မကြည့်ရှုနိုင်ကြသေး၍မျက်ဝါထင်နေမမြင်ရစေကမူနှမ်းအိုးကင်း၌နှမ်းတွေတဖြည်းဖြည်းမြည်လျက်ကျက်နေတကဲ့သို့အချိန်မလတ်ခန္ဓာကိုယ်အရတိုင်းမှာအမှန်ပင်ပြက်နေကြသည်ကို့တန်တန်ကယုံနံတွေဖြစ်လိုက်ပြက်လိုက်နေကြသလိုသူတစ်ပါးတန်တန်မှာလဲဖြစ်ပြည့်၍နေကြပေသည်ထို့အတူအကျံအနုအယုတ်အမြတ်အဝေးအနီးဖြစ်သောယုတ်နံအားလုံးတို့ဖြစ်ပြည့်နေရကယုတ်နံအားလုံးကိုငါဥစ္စာမဟုတ်ဟုသိသောဝိပဿနာဉာဏ်ထိုဉာဏ်တဲ့ထက်တန်သောမဲ့ဉာဏ်ဖြင့်တဏှာဇွဲကိုဖြုတ်တင်ကြပြီငါငါဟုမာနဇွဲကိုလည်းဖြုတ်တင်ကြပြီယုံဏ်ကိုငါဤအတ္တဟုဒိဋ္ဌိဇွဲကိုလည်းဖြုတ်တင်ကြပြီအစင်းစင်တက်၍ယဟန္တာဖြစ်ပုံ၄ဤပြခဲ့သောဤဖြင့်ယုတ်ခန္ဓာနှင့်ဝေဒနာစသောနံခန္ဓာကိုဉာဏ်ဖြင့်
Sengjian Chile Shido Turagong Pijashi di. To Yognan Khanna Po Nai. Ngwe Leo Pio Bai Chen Mishibe Yingwe La Yi. Yingwe La Lien. To Yognan Khanna Po Nai. Nitet Dweta Mu Kenshin Dwa Yi. Dweta Mu Kenshin Dwa Lien. Maya Bi Soya Yi. Dweta Mu Kenshin Yue. Meggo Ya Lien. Yognan Po Dweta Nijin Ma Lumiao Dwa Ro Yi. Pogo Yabi Hu Solo Di. Tona, Mimi Say Sendi, Kilitaro Ma Lubi Hu, Korang Le Ti. Nadi Nabo Wa Nai, Pataitande Nebwe Malo, Pujin Mwe Tiamiago, Pujin Bibi, Nauta Jimwe Malo Robi Hu Le, Korang Tinai Vedi. Izagazem Pien, Yonango, Anaisa, Doka, Anata Hu, Pai Nainzoa Shunai Durodi. Totaban Sado, Aria Pito Yau Yu. Now Song Yahana Pitya di Hu Solo di. Ama Isa Chien, Sa So di Dai, Nyango Sayu, Sayu, Senza Chija Valley. Apoyan Patwayo Mia Pienga, Ajo Mia Lami, Mahoba. A cha bada night, Anata Hu, Hoja Shidalo. Shaku loka nai tin shado, bada wara jiru dui, Hindu wara di, Buddha wara ro ne, ato nisa e. Buddha di bin, Buddha mapiking a, Hindu wara go, like na gedo a mube di. To Hindu wari do di, kan ni kan e a jo na le yui, shong le, shong ji ja e. Dodo, ata a yu saguga, a long shong ji, swam ye lady. Buddha Tawakarin Pawin Jado, Upadaka, Upadi Kamaru Naito Male, To Atta Swella Mumia, Shija de E. Atta ne, Natta de, Hobekan ne, Dibekan, Lan Widalu, Pyongyok, Sanjin Mepika, Dawada ne, Dawada, Alon, Chana Le, She E. Atta who Swella Nidimiale, Shonan no E, Nesa do Kago, Bainainzoa, Matinai. A boy, Shodia Nadia Piatole, a maga a tego at Agliga, Mapia Pejani de e who, Juja Omida. Tojao, a chow wada night, Anata hudo a jay yang, a tanglimia, Shijin shibi limi, Dodo, Boda e a luroja pito, Anata a yu saga, mocha machine nigh. Anata who, Majunai did miale, Atta who, Tim Maya, Kana ngaba ma, Malula nigh. Todo Melula the Mia, Anata Pito, Neban Tato, Mabian Ninja, who, Mocha Sasa, Mata Javali. Idri, Anata Lekanato Go, Paja Puzolu, Biva Vishin.